လူသိများကြော်ကြားတဲ့ Twitter အကောင့်တွေကိုအပြာရောင်အမှန်ချစ်တွေပြန်လည်ပေးအပ်နေတဲ့ Twitter Follower တသန်းကျော်ရှိတဲ့ Twitter အကောင့်မှာစာရင်းသွင်းဖို့အခါကျင်းငွေမပေးပေမဲ့ Twitter မှာ၎င်းတို့ရဲ့အပြာရောင်အမှတ်သားတွေကိုပြန်လည်ထည့်သွင်းပေးထားကြောင်းသိရပါတယ်ရှင်။ကမ္ဘာကျော်ဆိုတော်တွေဖြစ်တဲ့ Beyoncé အင်္ဂလန်နဲ့စပါတိုက်စစ်မှု Kane, Richard Osman နဲ့ Victoria Beckham တို့ကသူတို့ရဲ့အပြာရောင်အမှန်ချစ်တွေကိုပြန်ရတဲ့သူတွေထဲမှာပါဝင်နေပါတယ်။ Elon Musk က Twitter platform ကိုမဝယ်ခင်မှာအပြာရောင်အမှန်ချစ်က Twitter ကအခမဲ့ပေးဆောင်ထားတဲ့အတည်ပြုခြင်းအမှတ်တစ်ခုဖြစ်လာပါတယ်။အကောင့်တူများနဲ့သတင်းမှားများပြန့်နှံ့ခြင်းကိုရပ်တန့်စေရန်အတွက်၎င်းအားစစ်မှန်ကြောင်းအတည်ပြုခြင်းကိရိယာတစ်ခုဖြစ်အရင်တုန်းကအသုံးပြုခဲ့ကြတာဖြစ်တယ်။အခုအခါမှာတော့အကောင့်တစ်ခုက Twitter Blue လို့ခေါ်တဲ့ Premium ဝန်ဆောင်မှုတစ်ခုကိုစီးရင်သွင်းထားပြီးဖြစ်ကြောင်းသင်္ကေတတစ်ခုဖြစ်ပြီးငွေပေးချေမှုနဲ့အတူအတည်ပြုခြင်းလုပ်ငန်းစဉ်ကိုပါပူးတွဲရရှိရပါတယ်။စီးရင်သွင်းတဲ့နေရာပေါ်မှာမူတည်ပြီးဈေးနှုန်းမျိုးရှိပြီးတော့တစ်လလျင်$8ခန့်ဝန်းကျင်ပေးဆောင်ရပါတယ်ရှင်။စီးရင်သွင်းခကိုမပေးဆောင်ဖို့အတွက်ဆုံးဖြတ်ခဲ့တဲ့မူလစစ်ဆေးလုပ်ငန်းစဉ်မှာအပြာရောင်မှတ်သားပါသူတွေကဧပြီလ20ရက်နေ့မှာပဲသူတို့ရဲ့အမှန်ချစ်တွေကအဖြုတ်ချခံလိုက်ရတယ်။ Follower 1.1 သန်းရှိတဲ့ရုပ်သံလွှင့်ဌာန James O'Brien ကအမှန်ချစ်ဆုံးရှုံးပြီးတဲ့နောက်၎င်းရဲ့အပြာရောင်အမှတ်သားကိုပြန်လည်ရရှိထားတဲ့သူများထဲမှာတူအပါဝင်ပါဒါပေမဲ့သူ့အကောင့်အတွက်ငွေမပေးကြောင်းအတည်ပြုထားခဲ့ပါတယ်။ Follower တသန်းအောက်သာရှိတဲ့အချို့သောအကောင့်များကလည်း Elon Musk ရဲ့ဆုံးဖြတ်ချက်အရသူတို့ရဲ့အပြောင်းအမှန်ချက်များကိုပြန်လည်ရရှိခဲ့ကြောင်းလည်း၎င်းကအမှတ်ချက်ပြုခဲ့ပါတယ်။စုံစမ်းစစ်ဆေးရေးအဖွဲ့အစည်း Beckham ကိုတည်ထောင်သူ Elliot Higgins ကလည်းသူ့ရဲ့အပြောင်းအမှန်ချက်နဲ့ Beckham ရဲ့အတည်ပြုမှုအမှန်ချက်ကိုအခမဲ့ပေးထားကြောင်းတောက်ချနေကအတည်ပြုပြောကြားသွားခဲ့လိုက်ပါသေးတယ်ရှင်။ Elon Musk ကစာရေးဆရာ Stephen Kane, မင်းသား William Shatner နဲ့ basketball ကစားသမား LeBron James တို့ကိုစားစင်းပေးသွင်းမှုများအတွက်သူကိုယ်တိုင်ပတ်စံပေးချေခဲ့လို့အခိုင်အမာဆိုထားခဲ့ပူပါတယ်။ဒါပေမဲ့လို့လည်းစဉ်းစားစရာဖြစ်တွေကတော့ဝက်ဆန်ဘောလုံးအသင်းကိုပိုင်ဆိုင်ထားတဲ့မင်းသား Ryan Reynolds ကဲ့သို့သောအနုပညာရှင်အချို့က follower 21တန်းကျော်ရှိတော့လေအပြောင်အမှတ်သားကိုပြန်လည်မရရှိထားသေးပါဘူးရှင်။ Twitter ရဲ့အမွေနဲ့အပြောင်အမှတ်ချက်များကိုဖေရှားခြင်းအားကိုယ်တိုင်လှုပ်ဆောင်မယ်လို့သတင်းတွေရရှိထားတဲ့ဒါကြောင့် Twitter ကလာမယ့်ရက်များအတွင်းမှာတူးချင်းစီစစ်ကဒီကိစ္စတွေကိုဆက်လက်လှုပ်ဆောင်သွားဖို့ရှိနေတာဖြစ်ပါတယ်။ Twitter Blue လို့ခေါ်တဲ့ Twitter အပြာကပြဿနာတက်နေတဲ့လွှင့်တင်မှုတစ်ခုရှိခဲ့တဲ့တရားဝင်ဖွဲ့စည်းဖြစ်ဟန်ဆောင်ထားတဲ့အကောင့်တူများပေါက်ဖွာလာပြီးတဲ့နောက်ကနဦးမှာနောက်နေခဲ့ရပြီးမကြသေးမီရက်သက်တစ်ပတ်များအတွင်းစီးရင်သွင်းသူများနဲ့အရင်တုန်းကစီစစ်ထားခဲ့တဲ့အကောင့်တစ်ခုစလုံးကတူညီနေတာကိုတွေ့ရပါတယ်။စီးရင်သွင်းသူများရဲ့ post က Twitter များမှာမြင်နိုင်စွမ်းပို့ပြီးတော့မြင်ပါတယ်။တူးချင်း post တွေကပိုချရှည်နိုင်ပြီးကြော်ညာများနဲ့ပါလာတာကိုမြင်တွေ့ရမှာပါ။ Elon Musk ကသူတာဝန်ယူတဲ့အချိန်မှာကုမ္ပဏီရဲ့ဗဏ္ဍာရေးအချက်တဲဖြစ်နေကြောင်းနဲ့ Twitter ကတရက်လျင်$4သန်းအရှုံးပေါ်နေပြီဖြစ်ကြောင်းအရင်တုန်းကပြောကြားခဲ့ပူပါသေးတယ်။ Twitter ကအခုချိန်ထိစင်းသွင်းရန်ဘလောက်ထိရွေးချယ်ခဲ့တဲ့ဆိုတာကိုမဖော်ပြသေးပေမဲ့လို့လည်း app ကုမ္ပဏီ Sensor Tower ရဲ့ခံမှန်းတွက်ချက်ထားတဲ့ platform က2023ခုနှစ်မတ်လမှာစင်းသွင်းသူ3,800,000ခန့်ရှိလာခဲ့ပါပြီ။ဒီစင်းသွင်းအသုံးပြုမှုတွေကတော့ Twitter ရဲ့အကြမ်းဖျင်းအသုံးပြုသူလူသန်း300ရဲ့အနည်းငယ်များအရေးအတွက်ပဲဖြစ်ပါရဲ့ရှင်။ဟုတ်ကဲ့ပါရှင်ဒီကနေ့တင်ဆက်မှုကတော့ဒီလောက်ပါပဲနောက်ဆုံးရနည်းပညာသတင်းတွေနိုင်ငံတကာသတင်းတွေဘူးတုဒရဖွယ်ရအကြောင်းအရာတွေနဲ့နောက်ထပ်ဗီဒီယိုတွေမှာထပ်မံဆုံတွေ့ကြတာပေါ့ရှင်